ability นะ Pyramid ปลา like ได้ Chain Drop the fuses ได้ Ruby แก Kufra Tan Rage ก็ Justin แก Kufra จู้ได้นอกมาได้ Just จะนักก็ทับอยู่ทิ้งได้เลยเปีย Ruby DD แต่ combination ตะคูอย่าบาลานซ์ไม่ย่อละกันเลย Chain Drop Ramic Penalty มา Airborne ได้แก้ต่อไปมีได้กันเลย Society ตะเกียวก็เอา Hook ดิออกมา Kaelin Free Van Juno นอกมาจะได้ Ramic ก็มาทับอยู่ส่งแต่งได้เปียMYTHIC vs FALCON Esports Best of 3 Series Game Number 3ဟာတော့ကျွန်တော်တို့အားလုံးနဲ့အတူပဲလမ်းတော့တော့တော့စတင်ပြီးတော့ရောက်ရှိလို့လာခဲ့ပြီလေဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ Game Number 3ဖြစ်လာနေတဲ့အတွက်ကြောင့်မို့လို့ဒီပွဲစဉ်ဟာကျွန်တော်တို့အရာရာအကုန်လုံးက queue design နဲ့ဖြစ်ဖို့တော့လိုအပ်တယ်ဗျအခုလုံးလို့စေကျွန်တော် MYTHIC Z နေနဲ့တစ်ဖက်ကခြုံထဲမှာစောင့်နေတာအဓိကကျွန်တော် link ကတင်နေပါလေလှုပ်ဖို့လာတော့မတည်ဘူးပေါ့နော်လိန်ကတော့အရင်လိုလိုမရောက်ဘူး society သူနေနေလဲသွားပြီးတော့ဒီ jazz ကိုကြည်ထားခဲ့တဲ့ခြေနေတစ်ခုမှာတော့ FALCON Esports အနေနဲ့သူတို့ရဲ့ military ကိုတော့ဒါတပွဲတိလဲလဲပြီးတော့အုံပြုနေရနေထားတစ်ခုတော့တွေ့ရမယ်ဇာဒီယားဟိုဘက်က martis ကိုသွားပြီးတော့ဒီ dive ဆိုတာမျိုးချက်ပေါ့နော်တစ်ဖက်ကဒီ jazz တို့ mock တို့လာကြည့်ရတောင်သူနေနေပြန်ပြီးတော့ကာဝါလီကိုလှုပ်ပြီးထားတယ်ဗျအဲ justin နေနေရောသူရဲ့ဒီကျွန်တော်တို့ zero တစ်ခုဖြစ်ခဲ့တဲ့ naomi နဲ့ဒီ society နဲ့သွားပြီးတော့တွေ့နေတာကနှစ်ယောက်လုံးကအဲ့လိုမျိုး franco player တွေဖြစ်နေရဆိုတဲ့အချက်တစ်ခုပဲခုလို့တဲ့ကျွန်တော် little fight ကတော့တစ်ဖက်က mythic ပဲရတာဒါပေမဲ့ online matches မှာကျွန်တော် ruby tt တောက်လျှောက်နေငံနေရတော့တွေ့ရတယ်ဒီကလေကျွန်တော် trailer နေကြရတောက်လျှောက်ဖြင်းနေလို့ရတယ်ဗျ level 1 2မှာတော့ revenge strike 3ချက်နောက်ကအဲ့လိုမျိုးသူပေးတဲ့ damage တွေကတော့ banning physical လည်းပါတယ်ဆိုတော့ ruby tt နဲ့လေတော့ early game မှာတော့ section သီးခံမှာတော့ဖြစ်လိမ့်မယ်ဗျဒီပြီးခဲ့တဲ့ပွဲမှာလည်းသူ့ရဲ့ debuff ကဒီ impact တွေနောက်က armor break တွေနဲ့ blind ထဲမှာတစ်ဖက်က goal irritate တို့ဘလို့မှတည်ခွင့်မရအောင်လုပ်ပြနိုင်ခဲ့ရဆိုတော့ကျွန်တော်တို့တွေ့ရတယ်ဗောနော်ruby dd အနေနဲ့သူ uns သူ့ရဲ့အချိန်ကာလတစ်ခုကိုကျွန်တော်ဒီ game number 3မှာပြန်ပြီးတော့စောင့်ရပါဦးမယ်ဟုတ်ပါတယ်အခုတော့ justin နဲ့ထပ်ပြထောက်ပေးတာရယ်နောက်ကလေ stand by ဖက်ပေးတာဗျာဆိုတော့ early game မှာကျွန်တော် vladina ဖြစ်နေတဲ့အတွက်ကြောင့်မို့ shadow strike arcane shade တွေရောကျွန်တော်သုံးဝင်နေအောင်မှာအဲ့ပုံ damage တွေကို3ထားမှာရမယ်ဗောနော်ဒီပွဲမှာ dance က killing spree နဲ့ထွက်လာပြီ amblan ဒီထားလीဒါပေမဲ့ shin သူရတဲ့ပြီမှာနောက်က damage နဲ့အဲ့လိုမျိုးဒီ amblan talents ကရတဲ့ဒီအဲ့လိုမျိုးဘယ်လိုပြောရမလဲ buff တွေလည်းသူ့အနေနဲ့ထပ်ပြီးတော့သုံးကျင်သေးရပါတော့မြင်နေရတော့ကအဲ့လို early game rotation မှာ mythic c ကလေ 2v2 လို့ 3v3 လို့အဲ့လိုမျိုးသွားဖို့ဆိုတာမျိုးထက် one versus one condition တခုတော့ပြန်ပြီးတော့သုံးနေရလို့တော့ခံစားရတဲ့ society flicker တော့ပေးရတယ်ဗျာ target bowler ကနေမှ romar gone နဲ့ flicker ပေးရတယ်ဆိုတော့အပေါင်းလက္ခဏာဆောင်တဲ့အရာတခုတော့မဟုတ်ပါဘူးနောက်ပါလေကံဒါ mythic c အနေနဲ့စပြီးတော့ target လေးကို set try မှုတော့ကြိုးစားနေပြီနောက်ပါလေ jazz ထောက်ပြီးထားခဲ့တဲ့ချင်းတွေက ramic ကဘယ်တွေကိုစပြီးအရင်ရောက်လာခဲ့ရဗျာအဓိကသူရဲ့ penalty တော့ရှိနေခဲ့ပြီ reverse strike မှာတော့ jazz စထောက်တယ်နောက်ကဟုတ်ကြံပြီးတော့ဆွဲပြီးတော့အခက်တော့တခုမှကံတာတေကိုရအောင်ယူသွားနိုင်ခဲ့ရဗျာအဲ့ဒါမှ mythic c အနေနဲ့ justin နောက်ပြီးတော့ပေးရတယ်နောက် bridge time မှာလည်း two man penalty တော့ကြားထဲမှာထပ်ပြီးတော့ပေးထားခဲ့တဲ့ kaida တခုမှနောက်က repeatedly light dash နေခဲ့ damage တွေအောက်မှာတော့ jazz အနေနဲ့ပြန်ပြီးတော့ခုံသွားခဲ့တယ်ဆိုပေမဲ့ first blood ကိုတော့ jazz ရဲ့ kufra စပြီးတော့ပေးရတယ်ဗျာအဲ့နောက်မှာ domestic cash တောက်လျှောက်တော့ဖြတ်ထိုးရတယ် damage တော့ bad ကိုတော့ dash pay ပိုင်လိုက်တာနဲ့နေတာတခုပါတစ်ဖက်မှာကျွန်တော်တာတေပိုင်လိုက်တာနဲ့နောက်မှာကျွန်တော်တောက်လျှောက် light dive တာဗျာဆိုတော့ Ryan Pin နေနဲ့ကျွန်တော် link ကတိစောစီပြီးသွားခဲ့ဆိုပေမဲ့ကျွန်တော် ruby dd အနေနဲ့နောက်မှာကျွန်တော် jazz ကို pressure light ပေးခဲ့တဲ့နေတာတခုမှာတော့တော်တော်လေးအကောင်းသွားတယ်ပဲပြောရမယ်ကီးလေးပိုင်ဆိုင်တော့တယ်ဒီပွဲမှာသူကရင် impurity ထွက်လာတာဆိုတော့ဒီ adaptive damage ကတော့တောက်လျှောက်ရှားနေအောင်ပါပဲဗျာအဓိကအဲ့လိုမျိုး Justin P ရဲ့ဒီ Arcane Shape ဒီ Double Strike နဲ့ချက်လေးတို့သွားပြီးရှိနေပါတော့အဲ့လိုခြေနေမျိုးတွေမှာကန်နေတဲ့ဒါကိုကောင်းကောင်းကြီးပဲသူတို့ကြားရဲ့ chemistry တခုနဲ့ဒီ target ရအောင်ယူသွားတယ်ခဲ့ပေါ့ဆိုတော့ဒီတစ်ဖက်က FALCON Esports အနေနဲ့သူတို့ရဲ့ drafting အရာဒါ Martis လည်းပါတယ်เนาะ Kufra ပါညာလည်းရှိသေးတယ်နောက်ကဒီ Mystic Gash တွေရော Projectile တွေရောရှိနေခဲ့သေးရဆိုတော့ဘာပဲပြော target 5မှာတော့နည်းနည်းသူတို့နောက်ပိုင်း second target ပါညာပြန်ရမှာတော့ဖြစ်မယ်ဗျာအဓိကအခုလောဆယ် link team နဲ့လုတ်တော့မယ်ထင်တယ်။တစ်ဖက်မှာတော့ကျွန်တော်ဒါ FALCON ဘက်မှာ position ချိုးပြီးတော့ယူတာကန်နေတော့ဝင်လာခဲ့ပြီ။တစ်ဖက်မှာ hooker ပြန်ပြီးဆွဲကုန်ခဲ့ရဆိုပေမဲ့နည်းတော့လွဲသွားတယ်ဗျာ။နောက်မှာ stand ပြန်ပြီးတော့ပေးတိုင်းနောက်မှာ just တက်ထောက်ပေးတယ်။ message guys တွေပေးကိုကျိုးလိုက်မယ်။ junior damage တွေနဲ့အတူထပ်ပေးတာဗျာ။ Okay ဒီခါမှာတော့ just frank kufra ထပ်ပြီးတော့ကြာသွားခဲ့တဲ့ခြေနေတစ်ခုမှာတော့ FALCON Esports အနေနဲ့ early game မှာသူတို့ double bloody second bloody ထိပဲဆက်ပြီးတော့ပေးထားပါပြီ။ဒီလိုခြေနေတစ်ခုမှာ mythic scene နေနဲ့ no gap 1.7k လောက်တိတာခဲ့ပြီဆိုတော့ FALCON နေနဲ့သူတို့ရဲ့အချိန်တစ်ခုတော့နည်းနည်းလေးပြန်ဆောင်မှာတော့ဖြစ်လိမ့်မယ်အဓိကတော့ဒီ Franco Valentina impact နဲ့သွားနေတဲ့ rotation တစ်ခုကိုနောက်ကနေ Basha သူတို့သွားတဲ့နောက် follow up လုပ်နိုင်ခဲ့ရဆိုတဲ့အချက်တစ်ခုကတော်တော်လေးတော့ fire နေပြပြီးတော့ Ruby DD single target stand အနေနဲ့ FALCON Esport ပေါ်လာခြင်းမရှိဘူးဆိုတဲ့အခြေအနေတစ်ခုမှာတော့ UNS နဲ့သူ့ရဲ့ Julian function ကိုအပြည့်အဝလုံးနေခဲ့တဲ့အခြေအနေတွေမှာတော့ The Death အနေနဲ့သူ့ရဲ့ jungle ကိုစပြီး impact လောက်ခံရပြီပြဆိုတော့ link team မှာကျွန်တော် Power Buff တောင်းမှာ Ruby DD တောက်လျှောက်နောက်ပေးတဲ့အရာတစ်ခုကကန်အတွက်ပို့ပြီးတော့အဆင်ပြေလာနိုင်တယ်အခုဆိုချက်ချင်းဆိုလို့ရောက်ပြီးတော့ပြန်ကြည့်သွားရင်ဘာပဲပေါ့ပါလာပေါ့သွားတဲ့နေသားတခုပါပေါ်မှာလည်းဘင်းနေတောက်ရှော့ထပ်ပြီးတော့ကြာသွားခဲ့တဲ့ချင်းတခုမှာတော့ mythic c now get 3k ကိုရှိအကုန်လုံးလဲဂျူလိုရဲ့ eu တဲ့တောက်ရှော့ရောက်သွားနိုင်ခဲ့တဲ့ချင်းတခုမှာတော့ mock ရဲ့ got
နည်းနည်းတဖက်မှုဆိုတာခက်ခဲတဲ့ချင်းတွေတခုတော့ဖြစ်လာတယ်ဗျာအဓိကတော့ FALCON eSport အနေနဲ့ rotation မှာသူတို့ game 1 game 2သွားတဲ့အနေအထားမျိုးလေးတွေမှာအဲ့လိုမျိုး MYTHIC ရဲ့ဦးဆောင်ခြင်းကိုခံလိုက်ရတယ် game 1မှာတော့သူတို့ရဲ့ဒီ project timer တခုကိုပြန်ဆောက်ပြီးတော့လာနိုင်ခဲ့ဆိုပေမဲ့ game 2မှာတော့ပြန်ပြီးတော့ပင်းနေရခိုက်တဲ့တခုမှာတော့ side ဒီခုတိတော့ shot ပါတယ်ဗျာ Cooper Rebash Mystic Gash တွေပါလာခဲ့တဲ့ခိုက်တဲ့တခုမှာတော့ decimation တုံးတော့မတုံးလိုက်ရပါဘူး side ဒီပြန်ပြီးတော့ကျသွားခဲ့ပါပြီ10 second response time ဆိုရင်နောက်မှာသူတို့ target ဘာတွေပြန်ဆိုင်လို့တော့ရမှာထင်တယ်တစ်ဖက်မှာ Ruby DD lane getting လုပ်ပေးထားဗျာဆိုတော့ right minion ပြန်ပြီးကြည်ထားရဆိုပေမဲ့ game retribution ပို့ပြီးတော့ပဲဒီ target တွေတော့ find ဆိုင်သွားပြီတစ်ဖက်မှာဂူရှိရဘာတွေခွာလို့တော့ရနိုင်နေတယ်ဒါပေမဲ့ကျွန်တော်ဒီအချိန်ဒီမှာ9မိနစ်ပြည့်သွားပြီဆိုတဲ့အတွက်တော့ဂူရှိရတော့ရှိမှာမဟုတ်တော့ဘူးနောက်မှာ Valentina ပြန်ပြီးတော့ပါလာခဲ့တဲ့ Chain Top Few Sense တက်ပြီးကဲ Kufra Tanrich ကို Justin ကပ်ဖို့တော့ကြိုးစားတယ်နောက်မှာ Death ပြကြနှစ်ကောင်းတော့ထပ်ပြီးတော့ထိန်းခဲ့တယ်ဗျာ Ruby DD တာ combination တစ်ခုရဘလိုင်းနဲ့ဝင်ပြီးရောက်လာခဲ့တဲ့ Chain တစ်ခု Ramic Penetration မှာ Airborne နဲ့ကောက်တော့ပြီးတော့မိနေခဲ့တဲ့ Society တကယ်ကောင်းတဲ့ Hook ဒီအောင်မှာ Kaelis Prevent Juno နောက်မှာချန်နေခဲ့ Ramic တကောင်မှာထပ်ပြီးတော့ဆုံးသက်ရင်းတယ်ဗျာ Double KD ကိုပါ Irritate တောက်လျှောက်ရယူသွားနိုင်ခဲ့တယ်ဗျာ Juno Hero ကတိုးတဲ့၄ရောင်လောက်ထိမပိုင်ဆိုင်တော့တဲ့နောက်မှာတော့ FALCON eSport အနေနဲ့ဒီချိန်မှာဂျူနိုကြီးဖို့လိုအပ်နေပြီတကယ် boss fight ဖြစ်နေခဲ့ပြ Irritate လို့ hero နေချာအားလိကိတ်မတောင်းချောက်တာဝါပြီဆိုလို့ရှိရင်ဟိုထိန်းရဖို့ရန်ခက်ခဲပေါ့နော်ဟိုဒီတိုင်းဆိုရင်တော့ Haskell ကို best of three တော်တော်မှတည်တယ် Ruby DD ကိုဖျက်ဖို့အတွက်ဒီနောက်မှာ၃ရောင်လောက်ရှိရဆိုရင်သူ့နေချ purify နေတော့ကူးရောင်းတော့လင်းနေသေးတယ်ဒါပေမဲ့ ultimate skill လို့ရှိနေသေးတယ်ဗျ Gun rolling ပြန်ပြီးတော့ဝင်လာခဲ့တဲ့ချိန်တွေတခုမှာတော့ Fuck just နောက်က Death အနေနဲ့ရှေ့မှာအရင်ဖန်ပြီးပေးလို့မရသေးတဲ့ချိန်တွေတခုမှာတော့သူ့နေတဲ့ debuff ကိုရဖို့ဆိုတာအရင်ရောမလွယ်ဘူးဗျ level 20ကွာနေခဲ့တဲ့ခိုက်တဲ့မှာ revision ရ repetitive ရှိမှာလုံးဝ annoying လုပ်ပေးနေခဲ့တဲ့ခိုက်တန်းတစ်ခုမှာ now the buff ကြိမ်ကိုလည်းကန်းရပဲထပ်ပြီးတော့ရရပြ ramic အနေနဲ့ပြန်ပြီးတော့ 4-4 ဖို့လိုအပ်နေခဲ့တဲ့ချင်းတစ်ခုမှာဒီ jungle area ဒီမန်သမီးရ repetitive ဦးဆောင်ပြီးတော့ပဲတစ်ဖက်က mythic down shot dive လာရပြဆို level 30မှာ jungle နှစ်ကောင်ကြားရမှာအဲ့ကွက်ချုံမှုတော့တော်တော်လေးတော့များရပဲပြောရမယ်ဗျဆိုတော့တစ်ဖက်မှာကျွန်တော်ဒီ junior နေနဲ့တော့ဒီ win တော့က best cap view တော့ပြီးသွားပြီ now the jihan slow ride တော့တဲ့ဖို့ပဲသူတို့များရတော့3200ပဲရှိနေတယ်နောက်မှာကျွန်တော် ramic ကိုပြန်ပြီးတော့ကြည့်နေခဲ့ပါပြီ oh side D เนาะ Justin ရောကျွန်တော်တို့ chemistry ရသူတို့ပေါင်းတဲ့အချိန်မှာအရန်ကြီးမကြသေးလို့ Justin Naomi ဆိုတဲ့အတွဲတခုကျွန်တော်တို့ပြောလို့မရသေးဘူးဗျာဒါပေမဲ့ဒီ Franco ကတော့တော်တော်လေးတက်ရပြီးကောင်းတဲ့တကယ်တိကျတဲ့ Franco Micro တွေကျွန်တော်တို့မြင်နေရလို့ခံစားရတယ်ကျွန်တော်ပြီးတော့ကျွန်တော် Ruby DD နဲ့ဒီပွဲတွေမှာလည်းကျွန်တော်ထပ်ပြီးတော့ map တခုလုံးထပ်ပြီးလိုက်ပြနေရထပ်ပြီးတော့ stand ပြီးတော့ဒီခေါက်ကျွန်တော် Ruby DD ကိုဝိုင်းဖြတ်ဖို့တော့လုပ်ပြီးတင်တယ်မပြတ်သွားရင်တော့နှစ်ပြုံးဖို့တော့ကောင်းတယ် damage ကအရန်အနည်းပေးလို့မတော်ဘူးဖြစ်နေရဗျာ single target stamp ပါလာခဲ့တဲ့ပြဿနာတခုရော FALCON eSport အနေနဲ့သူတို့စပြီးတော့ဒီအချိန်မှာခံတော့ခံစားနေရပြီဗျာတစ်ဖက်ကလည်း MYTHIC ဒါကိုကောင်းကောင်းကြီးပဲအတုံးချလာနိုင်တဲ့အနေဒါတခုတွေ့ရမယ် Battle Rio Campan မှာတော့ Now man down chain side တကယ် amazing hook နဲ့ out မှာတော့ motor ချတယ် motor က30 penalty ဆိုပေးတာတော့ damage ပါမလာဘူးဗျာကဲတော့ disability ruby dd ဘာလာနေမှာတက်ပြီးတော့ just ကိုထိန်းနေဗျာ extra impel by juno ဆိုရဲနောက်မှာနောက်က irita ပြစ်ချတဲ့ out မှာ double kd ကိုပါ irita တမန်ရရှိနေတယ်ပဲ MYTHIC မင်းရဲ့ first tower ဝဆလာပြီးတော့ pressure ပေးဖို့ရှိနေခဲ့ပြီဗျာ rookie 3ကတခါလေးထက်ကြသွားပါဗျာ finding initiating နေခုတည်းကတကယ်ကိုကျွန်တော်တီးကြနေခဲ့တဲ့ပွဲတွေတခုလို့ပြောရင်းလည်းမမှားဘူး now မှာကျွန်တော် 7.5k ခုနမိနစ်မှာဒီ network ကြီးကတော်တော်ရုပ်များပါတယ်တဖြည်းဖြည်းနဲ့တော့ snowball type ကိုတောက်ချောက်သွားလို့ရနေခဲ့ပြီ MYTHIC အနေနဲ့တော့ ruby dd ကိုဖျက်ဖို့ဒီချိန်ဒီမှာ damage ကြီးကအနှပ်ဖြစ်နေအောင်မှာမဟုတ်ဘူးဗျာဒီတိုင်းဆိုရင်တော့ map တခုလုံးတော့ ruby dd lane phase ကြီးလိုက်ချောင်းရဲ့ live ပြနေအောင်မှာပဲ FALCON eSport အနေနဲ့လုံးဝ fully defensive တခုတော့ထပ်ပြီးသွားပါတော့မယ်10 more တခုကိုကျွန်တော်တို့ဖန်တီးထားနိုင်ခဲ့သလို game 3မှာလည်းသူတို့ကပဲဆက်လက်ပြီးတော့ဦးဆောင်ထားနိုင်ခဲ့တဲ့ချင်းတခုမှာ MYTHIC now get မှာ GBN Wang ကကျော်လို့ထိကိုစပြီးတော့ရှိနေခဲ့ရပြ FALCON eSport major second ကိုတော့ပြန်ပြီးတော့ defend ရအောင်မယ်လက်ရှိနေထားရတော့အရင် defend မှုကလွယ်တော့မလွယ်ဘူးဗျအဓိက Irritant နဲ့ Juno 602ဆိုတဲ့ KD လုံးဝ forward smash ဖြစ်နေခဲ့ရဆိုတဲ့ chat တခုမှာဒီ Irritant damage တွေဘယ်သူခံမလဲဆိုတော့မေးခွန်းကလည်း FALCON eSport အနေနဲ့ die ID ကိုဖြေရဖို့တော့ရှိနေပြီဖရလန်ကိုသွားပြီးကြည့်မယ်ဆိုလို့ရှင်တော့ Martin Kufra Trisla 3ကတော့ရှိတယ်ဆိုပေမဲ့ Armor Break ပါနေခဲ့တဲ့အခြေအနေ Zadia Hook တွေကိုတိကျတက်ရက်နေခဲ့တဲ့အခြေအနေမှာတော့ FALCON eSport မျောလင်းချက်လျာနေနေလေးစပြီးတော့ဝေတော့ဝေွားလာပြီဗျမျောလင်းချက်လျာတော့ရှိရရှိသေးဆိုပေမဲ့အချိန်တိုင်းတာတခုတော့လိုအပ်နေသေးတယ်ရဆောင်းရအောင်တဖြည်းဖြည်းနဲ့ကျွန်တော်တို့ MYTHIC နဲ့ Dive လေ Dive လောက် KD ရပါမယ်ခုလုံးတဲ့ခေါင်းတော့တိုးတယ် Ruby D ရဲ့ Camp ပြ Front Line မှာမပေးနေတော့မယ်အဲ့တော့ Zadia Hook တွေကြည့်အောင်မယ် Ryan Mick ကလည်းတစ်ဖက်မှာ Camp ပေးထားတဲ့အောက်မှာ Justin Cherish Strike တွေအားကြီးချင်းတွေပြန်ပြီးတော့ပေးတယ် Ryan Mickပြန်ပြီးတော့ပဲ form ပါပဲရမှာဗျဟုတ်ကောလေဆိုင်ဒီသူအနေနဲ့ပြန်ပြီးတော့နည်းနည်းလေးကတ်ထားခဲ့တဲ့ချင်းတွေတခုမှတော့ဆွဲတော့ဆွဲကြည့်ရဲနောက်မှာ ruby dd ဒီချင်းတွေတခုမှတော့ mythic c နေနဲ့သူတို့ချင်းသူတို့လက်ဖြစ်လာပြီးတော့ပြောရမှာပဲလက်ရှိအဲ့လိုမျိုး single target stand ပါမလာခဲ့တဲ့ချင်းတွေတခုမှ ruby dd ရဲ့ uns ကိုဖြတ်ဖို့ဆိုတော့က FALCON eSport အနေနဲ့အရင်အဲ့တော့အဆင်မပြေဘူးဗျတကယ်အဲ့လိုမျိုးနောက်ကပေးရ damage တွေလည်းထင်တော်ကြီး bruno နဲ့နှာခေါင်းတော့ဒီမှောက်ထားတယ်သူတို့ချင်းတွေမှာသူအနေနဲ့အခုအချိန်ပြန်ပြီးတော့ပေးဖို့လိုအပ်နေခဲ့ရပေါ့နော်ပြီးအဲ့လိုမျိုးနောက်က spare cast ရတဲ့ mage တွေလည်းဘလိုင်းထဲမှာထိုင်ပြီးတော့ standing position နဲ့ cast ရတဲ့ mage ဖြစ်တဲ့အတွက်
အရင်ရောဒီတွားဒီဘာရှာတို့ UNS တို့အရင်ဝင်လာတဲ့အချိန်မျိုးမှာသူ့အနေနဲ့ဘလူးမတားစီးပြီးလို့မရဘူးဗျဘောညက်9မိနစ်ခွဲရမှာတော့ Mythic C Flash Low တော့စတင်ပြီးတော့ရောက်သွားနိုင်ခဲ့ပါပြီသူဒီ long တွေကို defensive လုံးနိုင်မှသာသူတို့အတွက်ဒီ time တခုရောဖန်တီးပေးနိုင်မှရမှာမဟုတ်ရင်ကျွန်တော် Mythic C ဘက်မှာ damage ကြီးအများကြီးဂျူနိုတွေမှာ level 12ဖြစ်နေတယ်အင်းရ level 9 draw တွေပါထပ်ပြီးသွားတယ်ဆိုအကယ်၍များလာကျွန်တော်ထပ်ပြီးတော့ခေါင်းတိုးမယ်ကျွန်တော်ခုတည်းထပ်မိနေမယ်ဆိုရင် damage က drive sign ဆိုင်နိုင်တယ်လို့ပြောင်းနေမှာပဲဗျ ruby dd ခုလောတယ်ကျွန်တော်ဒီ lake team တွေရောစားပြီးတော့လှုပ်ထားနေတော့ပဲဘန်နီကန်ချက်ဒီမှာ ruby dd အရင်အောင်နားတော့မဟုတ်သေးဘူးဒီကအဲ့လိုမျိုး तू ကသွားကန်ပေးတယ် तू နည်းနည်း passive ပို့အောင် step သွားပြီးပေးနေတယ်တော့ဖြစ်နေတယ်ဖြစ်နေတယ်လို့ခံစားရတယ်ဗောနော်လက်ရှိချိန်မှာ all in mega ပဲကျန်ရှိရတဲ့ FALCON e-sport now get ဒီလေ GPN အရ1200-1300 ဝင်းချက်လောက်တိကိုရှိလာခဲ့တဲ့ character တစ်ခု Ruby DD favor the way မှာ lower space take a low ဟိုကျူးသားရပြ major first mega တစ်ဖက်ကလည်း GS rebound တွေရောပြန်ပြီးတော့ပြင်ထားတယ်ဒါမှ bridge time ပြန်ပြီးတော့ပေးထားခဲ့ရဆိုပြီး major first mega ရော major C ဘွေးချင်း7 minute ရောက်မှာစပြီးတော့ရလိုက်ပြီဗျ second mega chat try home လာ down shot ပဲဒါ suppress ခဲ့ထားခဲ့တဲ့ချင်းတစ်ခု Ruby DDပြပြထွက်လာကလေးနောက်မှာလဲမာတစ်ရဲ့ disability two ပေါ်မလုံလောက်သေးရဲ့ damage အမပါလာခဲ့တော့ခုဒီ side နောက်တစ်ချိန်တက်ပြရတယ်ဗျ goal line ဘန်ဂျူနိုဆိုတဲ့အခြေအနေတစ်ခုမှာ penalty ဆိုတက်အပေးမှာ double K ဘန်ဂျူနိုနောက်မှာလဲတောင်းရှောက်ပစ်နေခဲ့ရဲ့ damage တော့မှာ mystic gash ကို mock ပြထိုးခဲ့ရဲ့ဆိုပြီး double K triple K တူပါဂျူနိုတက်ပြီးတော့ on ရေးနေပဲ osu b ရဲ့ပထမနေရာ game number 3ကိုဆက်လက်အဆုံးသင့်နေတယ်ဗျ mythic c ရောက်သွားနိုင်ခဲ့ပြီဗျ